အားလုံးပဲမင်္ဂလာပါကျွန်တော်ဒီနေ့ဗီဒီယိုမှာကျွန်တော်တို့ဖုန်းအသုံးပြုတဲ့အချိန်ကြာရင်ဖုန်းအားကုန်မြန်တဲ့ပြဿနာပေါ့နော်ဒီပြဿနာကိုဘယ်လိုမျိုးဖြေရှင်းပြီးတော့မှကျွန်တော်တို့ဖုန်းအားအကုန်မမြန်အောင်လို့ဘယ်လိုလုပ်ရမလဲဆိုတာကျွန်တော်ပြောပြတော့မှာဖြစ်ပါတယ်အားလုံးပဲဒီဗီဒီယိုအဆုံးထိကြည့်ပြီးတော့မှကျွန်တော်အတိုင်းလိုက်လုပ်ကြပါဒါဆိုရင်တော့ကျွန်တော်တို့ဒီဗီဒီယိုစလိုက်ကြရအောင်ပထမဆုံးလိုရမယ့်အချက်ပေါ့နော်ဒီအချက်ကတော့ကျွန်တော်ရှင်းပါတယ်ကျွန်တော်တို့စတင်နဲ့သွားလိုက်ပါကျွန်တော်တို့စတင်နဲ့သွားလိုက်ပါစတင်နဲ့ရင်သွားလိုက်ပါပြီးရင်ကျွန်တော်တို့ search bar နာမှာကျွန်တော်တို့ battery ပေါ့နော် BATTERY battery လို့ရိုက်ရှာလိုက်ပါပြီးရင်ကျွန်တော်တို့ထိတ်ဆုံးပေါ်လာတဲ့ဟာကိုနှိပ်ပေးပေါ့နော်ဒါဆိုရင်တော့ကျွန်တော်တို့မြင်ရတဲ့အတိုင်း power saving background usage limit နဲ့ကျွန်တော်တို့ more battery setting ဆိုပြီးတွေ့လိုက်မယ်နော်အရင်ဆုံးကျွန်တော်တို့နှိပ်ရမှာ background usage limit ပေါ့နော်ဒါကိုနှိပ်ပြီးရင်ကျွန်တော်တို့ဒီမှာ၃ခုတွေ့ပါလိမ့်မယ်ဒီထဲမှာ deep sleep application ပေါ့နော်ဒီထဲကိုကျွန်တော်တစ်ချက်လောက်နှိပ်လိုက်ပါဒီ deep sleep application လောက်ထားရတဲ့အကြောင်းအရာတော့ကျွန်တော်တို့ဖုန်းအားကိုကုန်စီတဲ့ application တွေကိုကျွန်တော်တို့ deep sleeping လောက်လိုက်လို့ပါပဲဒီလိုလောက်ချင်အားဖြင့်ကျွန်တော်တို့ဒီ application တွေကနေကျွန်တော်တို့ notification ရတာနည်းရောပါလိမ့်မယ်မရှိတော့တာလည်းဖြစ်နိုင်ပါတယ်ဒီလိုအားဖြင့်ကျွန်တော်တို့ background မှာအသုံးပြုတဲ့ battery အားပေါ့နော်ဘက်ထရီအားကိုကျွန်တော်တို့ short ချပေးနိုင်ပါတယ်ကျွန်တော်တို့လိုချင်တဲ့ application တွေဒီမှာအပေါင်းပုံစံနှိပ်ပြီးတော့မှထည့်လို့ရပါတယ်ဥပမာကျွန်တော်တို့အသုံးမပြုတဲ့ဟာမျိုးပေါ့နော်ဥပမာ calculator တို့ဒီမှာကျွန်တော်တို့ဥပမာဒီရဲ့ paypal တို့ကျွန်တော်တို့ emoji တို့ဘာတွေညာတွေကျွန်တော်တို့ဒီထဲသွားထည့်ထားလို့ရပါတယ်ထည့်ပြီးဆိုရင်ဒီရဲ့ application တွေကတော့ဒီကနေကျွန်တော် notification လဲရတော့မှာမဟုတ်ပါဘူးဒီနော်ဘာလို့ notify မရလဲဆိုတော့ကျွန်တော် deep sleep application လောက်လိုက်လို့ပါပဲဒီလိုလောက်ချင်အားဖြင့်ကျွန်တော်ရဲ့ဖုန်း power button power ကိုကျွန်တော်တို့တိုးနိုင်ပါတယ်ဒီလိုလောက်ချင်အားဖြင့်ကျွန်တော်တို့ battery အားကိုမြန်မြန်နဲ့မကုန်စေတော့ပါဘူးဒါကတော့ပထမအချက်ပါကျွန်တော်တို့ပြီးရင်ဒီတရားတစ်ချက်ပြန်ထွက်လိုက်ပါကျွန်တော်တို့ပြီးရင် more battery setting နဲ့သွားပါတော့ဒီအောက်မှာကျွန်တော်တို့ more battery setting ဆိုတာတွေ့ရပါလိမ့်မယ်ဒီထဲကိုပြန်သွားလိုက်ပါပြီးကျွန်တော်တို့ဒီရဲ့ထိတ်ဆုံးမှာ adaptive sub battery ဆိုတာတွေ့ပါလိမ့်မယ်ဒီ adaptive battery ကတော့ကျွန်တော်ရဲ့ battery life ကိုအကောင်းဆုံးဖြစ်အောင်လုပ်ပေးနိုင်ပါတယ်ဒါတော့ကျွန်တော်ဖုန်းတိုင်းမှာပါမလားမသိပေမဲ့ Samsung ဖုန်းတွေမှာဆိုဒီဟာကိုဒီအချက်ကိုကျွန်တော်တွေ့ရပါလိမ့်မယ်เนาะဒီရဲ့အချက်ကိုကျွန်တော်ဖွင့်ခြင်းအားဖြင့်ကျွန်တော်ရဲ့ phone usage ကိုကျွန်တော် short ချပေးနိုင်တယ်လို့ battery ကိုလည်းကျွန်တော် optimize လုပ်ပေးပါတယ်ဒါကျွန်တော်တစ်ချက်လောက်ဖွင့်လိုက်ပါပြီးကျွန်တော်ဒီထဲမှာဖုန်းပြက်စီနိုင်တဲ့အချက်လေးတစ်ခုရှိပါတယ်ကျွန်တော် first charging ကိုကျွန်တော်တို့ပိတ်ပေးပါဒီ first charging ကရေတိုမှာတော့ကျွန်တော်တို့မထိခိုက်ပေမဲ့ရေရှည်မှာတော့ထိခိုက်နိုင်တယ်ပေါ့နော်ပြီးရင်ကျွန်တော်တို့ဒီအောက်မှာ protect battery ဆိုပြီးရှိပါတယ် protect battery ကတော့ကျွန်တော်တို့ဖုန်းအားသွင်းတဲ့အချိန်ကျရင် 85% လောက်ထိပဲသွင်းပြီးတော့မှကျွန်တော်တို့ရဲ့ battery ကိုကာကွယ်တဲ့အနေဖြစ်ပေါ့နော်ဒီရဲ့ protect battery ကိုဖွင့်လိုက်ပြီးဆိုရင်ကျွန်တော်တို့ 85% လောက်ထိပဲအားသွင်းလို့ရပါတော့မယ် 100% နေတော့သွင်းလို့မရတော့ပါဘူးဒီလိုလုပ်ချင်အားဖြင့်ကျွန်တော်တို့အားအလုံးကျွန်းသွင်းတာမျိုးမဖြစ်စေနိုင်ပါဘူး။ဒါကြောင့်မို့ကျွန်တော်ရဲ့ battery ကိုလည်းကာကွယ်ပြီးသားဖြစ်နိုင်ပါတယ်။ဒါဆိုရင်ကျွန်တော်ဒီနေ့ပြောပြသွားတဲ့နှစ်ချက်ကတော့တကယ် battery setting နဲ့မှကျွန်တော်တို့အရေးကြီးဆုံးလုပ်ရမယ့်နှစ်ချက်ပဲဖြစ်ပါတယ်။ဒါဆိုရင်ကျွန်တော်တို့နောက် video တွေမှာပြန်တွေ့ကြရအောင်။